ဆက်ပေးမှာကတော့ဆန်ဘာနက်စတီနိုပြစ်ခတ်မှုမှာဆိုရင်တန်တရားဖြစ်ပွဲတဏ္ဍသမားနှစ်ဦးကိုရဲတပ်ဖွဲ့ကနေပြီးတော့အသေးဖန်းစီခဲ့တဲ့အကြောင်းပါလူပေါင်း၁၄ဦးကိုတေဆုံးစေခဲ့တဲ့ပြစ်ခတ်မှုတစ်ခုမှာဆိုလို့ရှိရင်ဒီတန်တရားဖြစ်ပွဲတဏ္ဍသမားနှစ်ဦးလို့ယူဆရတဲ့အမျိုးသားတအုပ်နဲ့အမျိုးသမီးဒီပေါ့နော်တအုပ်သူတို့ကိုရဲတပ်ဖွဲ့ကနေပြီးတော့အသေးပြစ်ခတ်ဖန်းစီလိုက်ပြီးဖြစ်ပါတယ်အဲ့ဒီလူနှစ်ဦးမှာဆိုရင်ဒါလက်နက်အပြည့်အစုံရှိနေရလို့လေရဲတပ်ဖွဲ့ကကြေကြားထားပါတယ် တန်တရားဖြစ်ဖွဲ့ဒီလူနှစ်ဦးစလုံးပါဆိုရင် rival တနတ်တွေလက်နက်ကင်တနတ်တွေနဲ့တိုက်ခိုက်ရေးဝစ်ဆုံအပြည့်အစုံဒီအပြည့်အစုံကိုလည်းဝစ်ဆင်ထားတယ်လို့ရဲတပ်ဖွဲ့ကအတည်ပြုထားပါတယ်အစောပိုင်းနိုင်ရီတွေတုန်းကဆိုရင်တနတ်သမားတွေဟာဆမ်ဘာနာတီနိုအတိုက်ဝန်းဆန်နာကအာလီယပ်ပါတီပွဲတစ်ခုအတွင်းမှာပြစ်ခတ်ခဲ့ကြရတယ်ဖြစ်ပါတယ်ဟုတ်ပါတယ်ဒါမနေ့တော့ကမနေ့ပိုင်းပေါ့နော်အစောပိုင်းမှာဆိုလို့ရှိရင်ကိုရီးယားဒီဆန်ဂျိုဂျင်းနဲ့တွေ့မှဆိုလို့ရှိရင်မနေ့တော့ကမနေ့ပိုင်းအစောပိုင်းပေါ့ဒီကိစ္စပါဆိုလို့ရှိရင်ဒါအမေရိကန်ကဖြစ်ခဲ့တဲ့ကိစ္စတခုဒါတကယ်ကိုပဲစိတ်မကောင်းစရာကိစ္စ ခုဘ no? ောနောတိစုံသူကလဲပဲဒါ16ဦးထိတိစုံခဲ့တယ် ဒီမှာ solution လဲပဲဒီတဏ္ဍသမားတွေပေါ့နော်ပြစ်ခတ်ခဲ့ကြちゃうမလို့ခွနလိုမို့တာ14ဦးတည်ဆုံခဲ့တယ်နောက်ထပ်ဆိုရင်ဒါလူပေါင်း18ဦးပေါ့နော်ဒဏ်ရရှိခဲ့ပြီးတော့တဏ္ဍသမားတွေကိုရှားဖြွေဖို့အတွက်ကိုမျိုးတွေကိုလည်းပဲဒါမျိုးပေါ့နော်ပိတ်ပစ်လိုက်ပြီးတော့ဒီဂျာနက်ခြိတဲ့ရဲဝန်ထမ်းတွေကရှားဖြွေတာတွေပြစ်ထုတ်ခဲ့တယ်ဆိုပြီးတော့လည်းပဲသိရပါတယ်အမေရိကန်ပြည်တော်စုရဲ့ဒီအထူးစုံစမ်းထောက်လှမ်းရေးအဖွဲ့ပေါ့နော် FBI FBI နေနေကတော့ဒါဒီပြစ်ရဲကိုစုံစမ်းနေတုန်းဖြစ်တဲ့အတွက်ဒီတိုက်ခိုက်မှုကဒါအကြမ်းဖက်တိုက်ခိုက်မှုဒါဖြစ်လားဆိုတာကိုပေါ့နော်အတိအမပြ သိသိဘူးဆိုပြောလဲပဲဒါပြောဆိုထားပါတယ်တနတ်သမားတွေကပြင်စင် <th> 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 <th>